COVID-19 ဘူရောတော့အဲ့တော့လည်းအများကြီးစဉ်းစားပြီးတော့တုံးပြနေပါလားလာမယ့်ဂျွန်လ6ရက်နေ့မှာပြန်လည်ဖွင့်လှစ်လုပ်ကိုင်ခွင့်ရဖို့အတွက်မင်းနေ့မှာမန်လီတိုင်းအစိုးရကိုတင်ပြသွားမှာဖြစ်ပါတယ် ဒါပြင်လုံခြုံရေးနဲ့လိန်လယ်မှုတွေမဖြစ်ပေါ်စေဖို့ကြောင်ဝိုင်းအတွင်ဝင်ကွင်းစီစဉ်ရေးကပ်ပြုလုပ်ရမှာဖြစ်ပါတယ်။ကြောင်ဝိုင်းကိုပြန်လည်ဖွင့်လှစ်လုပ်ကိုင်ခွင့်ရပြီဆိုပါကအခင်းဝိုင်း၊လွှတ်ချက်ဝိုင်း၊အပွင့်ဝိုင်း၊လက်ကောက်ဝိုင်းနဲ့ဖြတ်သွေးအလွှာသမားများစတာတွေကိုတော့အချိန်ခွဲခြားသတ်မှတ်လုပ်ကိုင်ခွင့်ပေးသွားမှာဖြစ်ပါတယ်။ မန်လေးကြောင်ဝိုင်းကိုရခင်ကတနေ့ကိုလူဦးရေ 2,000 လောက်ဝင်ရောက်လေးရှိပါတယ်။